ဟယ်လိုပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ညဝေ့ခြင်းတဲ့ဗီဒီယိုလေးကတော့ဒီဒရစ်ပါလေးကိုအသုံးပြုပြီးတော့ကိုဘရူကော်ဖီတစ်ခွက်ကိုတင်အိမ်မှာဘယ်လိုဖြောင်းမယ်ဆိုတာပဲဖြစ်ပါတယ်ကဲတော့ကြည့်လိုက်ရအောင်